questo è. Wanda! ไปเลยเอามาใส่เอามาวันละบาทไม่เสียเลยเสียเลยเอ้ยเสียดายมาเว้ยเราเสียจะมาสาดเดียวชิบ้าบีจ้าวันละบาทเราเสียสาดไปบ้างเฮ้ย แล้ววันมาเปล่าโคเจนซาบิมาเปล่าแล้ววันมาวันโอวันวันโอวันวันโอวันไม่วันโอวันเบลิมูเบลิฟาโดทุกอย่างเนี่ยตัวอยู่ โอเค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 โอเ
ပြောင်းဝင်ကြည့်နော်ကျွန်တော်တို့ကတောင်းတဲ့လွှင့်ပြီးတော့ချင်းဝဲကိုပဲတက်တယ်လွှင့်ပြီးတာဖြစ်တယ်ကျူးလဲအော်ပါပဲကျွန်တော်တို့ကတော့မက်ဖိုးဝမ်းပါဖိုးမက်ဝမ်းပါဗျာဖိုးဝမ်းပါဆေးဟာဖိုးဆေးဟာလေးစောင့်နေမှာလောက်ကိုထွက်ကြံဝမ်းပါဗျာသိနေတာဝင်ကြည့်လို့အားလုံးကိုပြင်ပြနေရင်ကောင်းပါလေဆေးဟာလေးဆေးဟာလေးကောင်းပါလေအော်ဟုတ်ပြီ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 1-4 3
ဒီပွဲပြီးသုံးပွဲမှာမထင်ဘူးကိုကြီးဉာဏ်နဲ့သုံးရင်ဟုတ်ကဲ့ဆက်လေးရောက်ပြီးတော့လဲမမမ41ပါဗျာနော်ဘီချင်း41 41ပါဗျာဟုတ်တယ်ကိုကျော်မင်းသူရေနော်တကယ်တော့ကျောင်းဆောင်တဲ့ဒီလုံးကတော့ကျောင်းလို့ဆက်သွားတယ်အဲ့ဒီအစီအစဉ်ခိုင်းလို့ပြန်ဆောင်ပါမှာဗျာနော်ကျော်သူ့ရဲ့တမတ်မရလိုက်နိုင်ဘူးဗျာနော်41ပါဗျာဟုတ်144ဗျာ54ဖုန်းနံပါတ်ကျွန်တော်ပေးမှာတင်ထားတဲ့ဖုန်းနံပါတ်ပါပဲเนาะအကုန်လုံးတရေပွဲတွေကြည့်ကြင်เนาะတရေနေ့ပတ်ရချင်းအိမ်မက်ဆိုတဲ့အဲ့ကိုလိုက်ရဖုန်းလေးလောက်ထားပါတရေအဲ့ရလွတ်မိရင်တရေပွဲတရေကခိုင်းမှာခတ်နေပါပြီဟုတ်ကဲ့စာပေထိုးရဲဝေးပါလေဝေးပါလေဗျာဝေးပါလေဆက်လေးစာပေစွန်းလေးပြလိုက်ဝမ်းမဟုတ်ကဲ့ဖုန်းပေါ်ကနေဒီလိုကွာဘူးဝင်ပေါ်ပါဆက်လိုက်အောင်လေနော်တောင်းကြစိတ်ကမကြောက်ဘူးဖောင်းနေဗျာလိုက်ကြဆက်ရပါဖိုင်ဝမ်းပါဒီမှာဆက်လိုက်ကောင်းတယ်ဆက်ပြီလေဖောင်းတယ်ဆရာလေးဖိုင်ဝမ်းပါဗျာဆက်လိုက်ဆက်ပြီလေသူချောင်းနေပြီးအောင်မေးပါဆက်လိုက်ကောင်းတယ်ဖိုင်ဝမ်းပါဖိုင်ကောင်းတယ်တူဝမ်းပြရနော်ကြောက်ကြရနေပြီးသွားလိုက်ကောင်းကောင်းတော့နော်ပြန်ဝင်ပြေးသွားတယ်ရရချစ်အခုမှာကောင်းကောင်းတော့တိတယ်မှာပြန်တော့လေမြန်မာပြည်ကပြန်တော့ဟုတ်ချစ်ဟေးဟေးဟေးတောင်းတောင်းရရရရကောင်းတယ်ဆရာလေးဟာစာပေချင်းတော့ပဲရှိပါတယ်ကျွန်တော်ရေခတ်တဲ့ဘက်ရှိပါဗျာ1 5 1ကျောင်းဆရာငကလင်းပဲလေး5ပါဗျာပြီးရင်ကိုတရားဆုံးနဲ့ကျွန်တော်လည်းပွဲတွေရှိပါတယ်ဟုတ်ကဲ့စာပေပါဘုမကျော်ဦးဝန်းချ1 5ပါပါလေကောင်းနေအော်ဘူးလုံးဖိုင်ပါဦးဆိုရင်တော့ဒီဆေးရတော့အော်တိုမက်တက်တက်သွားပြန်ပြီဗျာဟုတ်ကဲ့ဒီမှာကျတော့2 5ပါဗျာ2 5ပါဗျာဟုတ်ပါတယ်ထောက်ကြံထားရပါဟုတ်ပါရဲ့ဒီနေ့ကဲဟုတ်ပါတယ်ဗျာထောက်ကြံစားပေးပါဗျာ2 5ပါကောင်းနေဟောဟာဆက်လေး3 5ဘူးဆိုရင်တော့တိုင်းမော့တိုင်းမော့ခေါ်လေဆက်လေးတိုင်းမော့လေတိုင်းမော့ခေါ်တိုင်းမော့ခေါ်ကိုဘယ်လိုလဲတိုင်းမော့ပါဗျာတိုင်းမော့အမတ်ဟုတ်တယ်နောက်ပွဲတော့ဖုန်းတွေကိုအသွင်းထားကြပါခဏရကျွန်တော်ပြည်သက်တွေကပါပန်းနေဘုံမှာဖြစ်ပါတယ်ဆိုတာပြောလို့ကဲတို့ချာတော့သူရဲ့ဘာလို့ကစားဟန်နေတော့ဒီဘက်ကိုအမှတ်ကိုဖြေးဖြေးချင်းနဲ့လိုက်လာနေတာတွေ့မြင်ရတယ်ဗျာโอเคเปลี่ยนซะไปครับ3 5ครับแม่ทอดไปครับทอดเจ3แม่จ้องชาတော့5แม่เนี่ยอู้ส่องเลยครับ3 5ครับโคบายชิกลีมองเนี่ยใช่เลยครับโคบายนะใช่ครับ3 7ไม่ไม่เจ3 5 3ครับจ้องชาซะไปครับทอดเจมาครับเนาะจ้องชาจ้องชาเนี่ยเน้นไปเลยครับအမကြီးမို့ပါဗျာနော်ထော့ကျင်3ပါဗျာ5 3ပါဟေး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 ဟ
ဘောကလူအတွေ့ဘူးတယ်တဲ့ဘဘိုးမှာသုံးမိမောင်းလာတာဟုတ်ပါတယ်ကိုကိုကြီးဒီဆရာလေးပြောသုံးမိမောင်းလေးပဲမောင်းလာဟေးဆရာလေးကဆရာလေးကဆရာလေးက7 3ပါဆရာလေးလုံးလုံးဆရာလေး3ပါဗျာဟုတ်ပါတယ်ပြည်တည်ဦးစကားနဲ့ပြောလိုက်မယ်ယူတော်တော့ပြည်တည်ဦးလို့ပြောရင်ယူတော်တော့အောင်မယ်ဆရာပြန်ဟုတ်ပါတယ်သူကြီးတွဲပြီးကလေးကလေးညီစိတ်မနှောင်းနဲ့ဆိုလို့ရတယ်။ကြွတရားလဲဆိုရလား။မနှောင်းနဲ့စိတ်မနှောင်းရဲ့ဒါလေးတို့ဟုတ်ကဲ့ပါကျွန်တော်တို့ပတ်ရချင်းချစ်ပေးအကိုလေးကြီးလေးအောင်စတီဖိုက်တို့နော်36တို့ဥပမာလည်းအများကြီးပဲအကာတို့နော်ဟိုကဥပမာလည်းရှိသေးတယ်ဘင်းလင်ကာ Travel 7တော့လေ3000တို့လေ3000ရှိတယ်လေ3000ကကျွန်တော်အကြိုက်ဆုံးပစ္စည်းဖြစ်ပါတယ်အလုံးနော်အပိကြတဲ့ပိဿများကိုချစ်သူများကြီးတင်ပါတယ်ဒီပွဲတဲ့ဆိုင်နောက်ဘွားကြအတန်ဝင်မှုတော့အတန်နဲ့ချန်လာပြအောင်းမှာပါဟုတ်ကဲ့မယ်လေးမပေါ့3ပါဗျဒါနဲ့တလင်းကဘယ်လေးပါဗျာနော်ကျောင်းဆရာ7ပဲတင်ပါလားချစ်သူများကြီးတင်ပါလားချစ်သူ3ပါဗျာကျောင်းဆရာ7ပါဟုတ်တယ်ပြန်တော့လို့အမှန်နဲ့ခတ်နေ7 3ဝေးပါတယ်ဝေးပါပါဗျာနော်3000ပဲနော်37မှာဟုတ်တယ်3000 7000တောင်းလို့နော်ဆရာစီတောင်းလို့ဝေးတော့ပါဗျာရှင်လုံးမျိုးက2 2 2 1 2 1မှာကိုခက်နေရနော်ဘူးသွားပြီဗျာ3 7 3 7မှာထောက်ကြံစားဖက်ပါဗျာပါလေဆယ်တော့ဆယ်ဆယ်ဆယ်သဘောနဲ့ဆယ်သဘောနဲ့ဆယ်ဆယ်ကောင်းတယ်ဒါလေးလည်းကောင်းလေဆရာလေးလည်းမညာတော့ဟုတ်လားအားကိုရောက်ပြီလားကိုကွာလေးပါအားပေးမရဘူးအဲဒိတ်တွေကတော့တကောင်ပြီးတကောင်ရောက်လာပြီဗျာအားကွာလေးပါဟုတ်ကဲ့ပါဒီမှာလိတ်လိတ်အောင်ရောက်နေပါလေဝေးပြန်ပြီဗျာဝေးနေတယ်ဗျာတကယ်ရှိပါဘူးအညီဖုန်းနံပါတ်ကပေးမှာတောင်းကြီးလေးပေးမှာဝင်ကြည့်လိုက်ပေးမှာတင်ထားတယ်ညီလေးနော်အဲ့မှာအခုတို့တင်ထားတဲ့ပုံနေနဲ့ကပ်ရှင်နေမှာဖုန်းနံပါတ်တွေအောက်ဆုံးမှာပါပါတယ်ကျွန်တော်ပေးရဖုန်းခေါ်တဲ့နေရာလေးနှိပ်ပြောတယ်ဖုန်းနံပါတ်တွေယူလို့ရပါတယ်နော်ကိုမင်းခန့်ရေးဟောနေဟောနေရမ်းချင်းတာမလို့ဆက်ညာမလို့ဝင်လာရ73ပါဗျာကဲဆရာလေးနဲ့နှစ်ခုလေး73ပါဗျာ73မမိပါတယ်ကိုနော်ဟေးအရှာဘူးမရဘူးဒါမျိုးမရဘူးအေး3ပါအေး3ပါချိန်ပေါ့နော်ယူတော်သွားဦးမယ်ဒီတော့ရတယ်ချိန်ပေါ့ဒီတော့ပွဲပါဘူးနော်ချိန်ပေါ့ပြည်လူကပြောရင်ယူသွားမယ်83ပါဗျာ။ရတော့ဒီဘက်မရတော့ဒီဘက်ချိုင်းစားပြန်ပါမရတော့ဘူး။ဟယ်လို။ကိုမင်းကြီးဘယ်မှာလဲ။ကိုမင်းကဟိုတယ်မှာကောင်မလေးနဲ့နေနေပါတယ်။မရတော့လေးလေခန့်နေ။ဟုတ်လိတ်တကောင်တော့ရောက်တယ်။တော့ပွဲတစ်ပွဲပဲရတာမယ်နော်။ဒါလိတ်အောင်ပါ။ဟိုကလိတ်တိကဟိုဘက်မှာ။လိတ်တိတို့လိတ်ပင်လိတ်ပင်တို့လိတ်ပင်ပိုးပိုးကရအောင်ပါပါဦးကွာ။ဟုတ်လား။လိတ်ပိုးပိုးရအောင်ပါပါ။တော့တော့ဆက်ပြီးတော့ပဲ။အေး3ပါဗျာကျောင်းဆရာဘယ်ဘက်ကလဲကိုအေးပေါ့ဆရာ3ပါဗျာဟုတ်ကဲ့ကိုရပါဆရာဆက်ပြီးတော့ဘိုင်ဘာမှာမှတ်တယ်လေးပို့ငါမပြည့်နဲ့ပူဆောင်ရတာနော်ဘယ်ဘက်ဟုတ်တယ်ဒီဘုံမှာမနာပါပဲနော်အဲ့တော့မှတ်တမ်းပဲလွှဲရမှာလဲဒီဘုံနံပါပဲနော်အပိဒါမှတ်တမ်းလေးကိုကျွန်တော်ဟိုဘိုင်ဘာမှာပို့ပြီးပါဘယ်ဘက်ကလဲတာရဲပို့ပြီးဟေးဝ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 ေးဆရာလေးကိုနိုင်ရောကဲကျောင်းဆရာလေးဆရာလေးဆရာပါဦးညောဟုတ်ပါပြီအမှတ် 93 ပါဆရာမတ်လင်းပဲလေး 9 အထော့ချန်3ပါဗျာလာကြည့်ပြည်တယ်လို့ကျွန်တော်ဆဲတယ်အကောင့်နဲ့အကောင့်နဲ့ဆိုရကျွန်တော်ဟောကျွန်တော်အတန်ကြားကြည့်လို့အဲပြီးတော့မတန်လေးပို့ပေးနော်အဲပြီးရင်ကျွန်တော်ဟိုဒီဘွေးဘေးကိုကိုပြန်ပေးမှာပေါ့အကောင့်ပါလေပေါ့ကဲခါနီးနီးကိုကောင်းတာဆိတ်ပါလေthree nine မှာ3 9ဆက်ဖြစ်ပါဒေါ့ကျန်မြန်မာတုံးတုံးတုံးမြန်မာတော့ကြောင်းချရာတော့4မက်နဲ့6မက်ပြည့်နဲ့ဥဆောင်နေရဗျာနော်ဂျူရောတောင်းမယ်ဂျူရောတောင်းမယ်လက်တွေဆက်ထုတ်ရပါပါလက်တွေဆက်ထုတ်ရပါ
干干那红罐罐不得白嘞。好嘛，干不得俺红罐罐不得。嗯。Nine three 吧，别。Nine three 吧。三比八。Let three 吧 ，ten three。这个一吧，哥们，这个一吧，这个一哥们。啊，奥利要八元咯。你多少收了吧？你多少收吧？你不会让我讲给他吗？我就买，我就买一把。就买吧。我得多讲话呢。白骨白灵的贵啊！你白皮看哪样没？哪皮看毛就白了。这里有路标，修长大欧美，都修修。我的钱你收不了的，啊？没有。你老婆，俺的不，俺的钱你老婆。我姑娘。哦，没有啊。张德瑞吧。阿哥，俺老公白皮奶娃，电话不等俺这个去了，俺没了。好的别。咦，他招标你呗？啊，来吧，可以吧？来吧，来吧，你来聊，这边来聊。来，可以吧？今年今年好。看呀，天凉了，搞的年年比好点，搞老年化了。对，对，对，我要提前，好吧，努力，好吧，努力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 ，努其他过来你们那边去了，你们阿比阿比怎么样 ？OK 吧，就那地瓜皮，冬冬瓜转 OK 的皮阿皮没呢？其他是吧？我大人家是不带大人的。三杯，三杯，妈有事没呢？现在不带皮阿皮，三杯七，我们这里就买。我们买江西阿皮吧，江西阿皮没，多钱？多一百不？江西啊，三百八。好的，七十五多少钱嘛？中东贵啊，你外边看那南嘛，南有个天马皮包的。江西啊，来多少的呀嘛？啊，比如你要多少的？Three eleven 嘛 ？Three eleven 嘛 ？Three eleven。3 ，5 ，6，7，8。OK吧？嗯，明白了。4 ，8，9，10，11，12，13，14，15，16，17，18，19，20，21，22，23，24，25，26，27，28，29，30，31，32，33，34，35，36，37，38，39，40，41，42，43，44，45，46，47，48，49，50，51，52，53，54，55，56，57，58，59，60，61，62，63，64，65，66，67，68，69，70，71，72，73，74，75，76，77，78，79，80，81，82，83，84，85，86，87，88，89，90，91，92，93，94，95，96，97，98，99，100，101，102，103，104，105，106，107，108，109，120，121，122，123，124，125，126，127，128，129，130，131，132，133，134，135，136，137，138，139，140，141，142，143，144，155，156，157，158，159，160，161，162，163，164，165，156，157，158，129，120，131，132，133，134，135，156，157，158，129，130，131，132，133，134，135，156，157，158，129，140，141，142，133，134，135，156，157，158，129，130，131，
okay okay โอ้แม่ไหวแล้วมาแชร์ได้มั้ยไหวมาไหวหัวมาแล้วก็พี่ๆเนี่ยเนาะไล่ลามีด้วยอ่ะเนาะเดี๋ยวมาโอเคป่ะคุณครูไปลาบ่ก็ใส่อะเล้ไปมาเลยเนาะบ่ก็ไปว่าไปอยู่เนาะจ้องเสียชุ้งดอกบาดิสะต้มแม่สะล้าแม่เนี่ยบ่โอเคตั้งตัวมาอยู่เปล่าเลยแต่มาลงมาเปล่าเลยมาลงเปล่าไม่รู้เปล่ามาเนี่ยมาเนี่ยทันแค่ไปแล้วมีมาลงมา เออยาซ่าว่ะเปีย5 11มาเปีย5 11มาโคเจนซ่าไปบ่เฮ้ยเสร็จแล้วไม่เอา
ပြီးသွားရင်ငါတို့ခေါင်းရောင်ပွဲတယ်ချင်းလုံးတော့ပြသွားရဲ့ကင်မရာမစောင်းပါဘူးချင်းလုံးတော်ရွက်သွားတယ်လို့ထင်အချင်းတိုင်းအိုင်းတော့ပြရတယ်နော်ဘာသာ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 ဟိုးဒါပဲဗျာ11 5ပါကဲစောင်းရင်တော့ဂျလုံးစောင်းတာဖြစ်ပါပါเนาะကျွန်တော်တို့ကွင်းတက်တဲ့ချိန်လား11 5ပါ7 6 1 5ပါတယ်ကိုဇွဲကဲကိုဇွဲစားပြပါကိုဇော်ကြီးကိုဇော်ကြီးရေကျေးဇူးများတင်ပါတယ်ဗျာเนาะโอ้ซาเบ้เฉยมาซาเบ้เฉยมาซาเบ้เฉยมาแม่ไฟ11มาไฟ11บาน้องแม่สุดแม่บาสิมินายဟုတ်တယ်ကြီးเนาะဟုတ်တယ်ကုသလာကြီးအဲပေးมาရှိတယ်ဗျာကျွန်တော်ဖုန်းနံပါတ်တင်ထားပါတယ်အခုไลฟ์လွတ်နေပေးมาเนาะဟုတ်ပြီဖုန်းနံပါတ်ဟောလေးဟောကောင်းတယ်ဗျာဟောင်းပါတယ်ကျွန်တော်ဆက်တင်ရနေရောခက်ကလေးဘယ်လေးကောင်းတယ်ဗျာဘာလဲ save ပါဗျာ11 5ပါ11 5ပါ Okay ပါနောက်တစ်ပွဲရှိပါသေးတယ်เนาะចောင်းရှာနေ artist နဲ့ဟောပါတယ်ဗျာပြန်ပြီးတော့ရေးကြည့်ပါဦးတွဲခက်မြောက်ပွဲပါအဲ့ပွဲ5 11ပါ save အဖွင့်ပါဗျာเนาะ3 3ပွဲကဒီပွဲပြီးရင်တော့ခတ်မယ်ဗျာဒါပေမဲ့ခမင်းစားနားအောင်လားတန်းခတ်မလားဆိုတော့မသိသေးပါဘူးတော်ရောင်လေးပဲ။ဟောဒီချန်သွားပါလား။ကဲ11ပါမ။ထောက်ကြတော့ကြာ။5 11ပါမ။သွားကြည့်ကြပြန်ပြော။6 11ပါမ။ဟုတ်ပါပါ6 11ပါဗျ။ထောက်ကြ6ကျောင်းဆရာ11ထောက်ကြစားပြပါဗျ။7 11မှာတော့နောက်တစ်လုံးဖက်ပေါက်သွားတော့မြေတွေ့ရပြန်7 11မှာ7 11မှာဟုတ်တယ်ဗျအဲ့ဒါသူအစင်မပြေတဲ့အချိန်စီးပွားကိုစီသူရေးစီးပွားရေးအစင်မပြေတော့သူသုံးမိတ်မောင်းတာပါခဏတော့ပွဲကြောင်းဆရာခဏမောင်းဟုတ်တူတူကိုလုံးရေးရှေ့ကနည်းနည်းဖမ်းပေးပါ7 11ပါဗျာ။ဟောကြ7ကျောင်းဆရာ11ပါဗျာ။ဟောကြစားပြပါ။ 7 11 7ကောင်းစရာစားပြပါဘာ။ရှင်ပြန်ပါ။အဆရာတို့ရေးချရာဦးဆောင်သွားနေတဲ့ပုံမှာတော့ဆွဲကိုဆုံးသက်ဖို့ရေးကိုကြောင်းစရာအကလေးပဲလေးကျိုးသားတာမြင်တွေ့ရတယ်ပဲ။ယူသွားမလဲဆိုတာပြည်အောင်လို့။ဘူး7 11မှာစားပြချိန်ပါဗျာ။ 7 11ပါဗျာ။အာဘမ်းမှာပါတော့ကျွန်တော်ခုနထိုင်နေလို့ပဲခြေတောက်နေလို့ဘာလို့ရလဲကြီးရောမှန်မယ်နော်8 11 7မှာ11 7ပါဗျာဒီကိုချင်းလုံးယူထားလိုက်တော့တနေမျိုးလို့ပြောတော့11 7ပါဗျာကြောင်းဆရာစားပြပါဦးဒီတော့ကောင်းတယ်ကောင်းဆရာပြိုက်တူရတဲ့အတွက်မသိပါနဲ့ဒီကောင်းမကောင်းနော်
7 11 7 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 11 7 11 7 11 7 7 对那这里要找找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 7 11 7 11 吗 7 11 8 11 吗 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 8 11太冷了，我屋里啊，太变得冷呢。亚比，卡来巴罗，卡来巴罗。那要转运是嘛事？都话把抓抓不拉吧？都抓都抓了。哎呀，跑就抓吧，没那不拉怕嘛。哦。给。三百七，来吧，一包，当时啊三百八的，当时啊来面，三百八，然后三百八。对，哎吧，好的，哎，快吧！啊，你好，哎，快吧！哎，快吧！哎，快吧！快点，三百八！哎，快吧！追一把。哎，追吧。你这个掉我的，掉我。哎，三百七，好点三百万个，哎哎，追吧，追吧，哎，来追吧，来追吧，来追，几多万个？哎，你注意呢，好点哈喽。OK， 喊你，就让我们来录。来了啦，你对呀，对吧？来，对吧？对。来，对吧？来，对吧？对，这多吧，对吧？多点点，江西啊，那边的对吧？对。来，我们接下来，这个老板的准备请。CB 来来来来嘛罗，有做喏，周末接到喏，周末来接嘛罗这边。老乡罗，他 C 来嘛哪里？哪样是嘛？好比啦，买嘛，好点 B 啊里嘛 ，B 啊里得到不 ？B 啊木卡路。
်ကျွန်တော်တို့အဲဒီဘက်ကဘယ်သူကိုကြာမှာပို့ကြာမှာဖွဲကတော့တကယ်အမှတ်မှူလာတဲ့အတွက်ကျဲတူပါလေဖြစ်သွားပြီနော်တမ်းတူပါဗျာပို့ပါမယ်တော့ကြံစားပေးပါနေကူဆိုရင်တော့11တွဲပါတွဲဖြစ်သွားပါပြီဗျာလေဘင်းတွဲပါဗျာဘုံကတော်တော်ကောင်းတယ်ဗျာသူ့ဘုံကလည်းဒီဘက်ရောက်မှာတော်တော်စီးပါလေဘင်းတွဲပါဗျာထော့ကျန်စားပါပါထော့ကျန်11ကျောင်းဆရာတွဲဟောင်းနေဘာ။ဒါကအခုဖြစ်နေတယ်ဗျာ။နော်ဆက်ဆက်မှမစပုံးမနဲ့ပါ။အကြောင်းဆရာရှုံးတော့ပါလေ။ဒါပြင်ချင်းတွဲလဲမှာကအကြောင်းဆရာစားပေးပါ။ဟေးဟုတ်အလဲပါမှာ။ပြေးမှာလေ။ဟုတ်တယ်။လဲပေးမှာ။ကောင်းတယ်ကောင်းတယ်။အဲ့ဒါမှကြ။လဲပေးပါလား။ဘာမှမိတ်တယ်လားဘာမှမလုပ်ဘူး။ကိုယ်တည်းလေအားပေးရတာမောနေပါပြီကွာ။ကောင်းလဲပေးပါဗျ။အဲကြောင့်ဒီလေနားလာပါပြီ။မင်းသားလက်မရပါဘူးကွာ။ဟုတ်။ဝမ်းမော။ဟေး5 11မှာ။နေတာလောက်ချပါ။ Right. 11ဖြစ်သွားပါပြီ။အော်ချုပ်နေတော့တကယ်။ Right. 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 Right.ကျုပ်ကဒီကွယ်ဝဲဝဲရာလေးအပြီးထိုးရကိုကြံပြီးရဟေးလူရလူရပြီးပြီဟာနေနေကွာဟေးရာလေးဟာဟုတ်တယ်ဟုတ်တယ်ညီမကိုပဲပါလာရဲ့နော်ဒီရမယ်ပွဲပါအဲ့ဒါလက်ကြီးရစကဲကိုအပေါ်စီအကောင်းလို့နေပါနော်ဒါလေးကိုပြန်ပြန်ပါနော်ဒါလုံးရအောင်ဆက်ဆံဟုတ်တယ်ပြီးပြီကျွန်တော်ကပြီးသွားပြီလို့ထင်လိုက်တာဗျာပြီးပြီလို့တွက်လိုက်တာဗျာဆက်ပြီးချိန်ပါဗျာခေါ်ကြံ11တောင်းဆရာပွိုက်ပါ11ပွိုက်ပါပါအဲ့ဒါကိုခွေဆရာလေးအင်းကြီးပဲမဟုတ်ပါဘူးဆရာလေးအားလုံးများတောင်းပေါ်လာကျွဲပွိုင်ပါကျွဲပွိုင်ပါဗျာမသားရောက်ပါမသားရောက်ပါဟုတ်တယ်ချင်းမြင့်ဟုတ်တယ်ချောင်းတိုင်ရောက်တယ်ချင်းမြင့်ကန်လို့ရကဲဘူးဆိုရင်တော့အားလုံးမြေတွေ့ခဲ့တဲ့အချိန်မှာတကယ်ကိုပွဲပြည့်ခဲ့နေလေရင်းခုစိတ်လှုပ်ရှားစရာတွေကဖြစ်လာပြန်ပြီကွာကဲတော့ကြာတွေ့ဝဲပြူရလေဒီကလာပြီးပါလေ2 point ပါဗျာအမှတ်2 point ပါဆရာ40 game point ပါနော်ဟောလေကိုယ်တောက်လျှောက်ကြည့်လာတာညာဒီချိန်ရောရေခုံစရာအကောင်းဆုံးချိန်ကိုရောက်ရှိလာပါဗျာရေခုံတော့တော့မှတွဲပွိုက်ပါဗျာထော့ကျန်စားပေးပါဟေးကောင်းတယ်ကောင်းတယ်ထော့ကျန်ကောင်းတယ်အဲ့လိုပဲလုပ်နောက်တစ်လုံးအလုံးဖိလိုက်ကွာထော့ကျန်ရေခုံချိန်ပါဗျာကံကောင်းစွာနဲ့ပဲကံကောင်းစွာနဲ့ပဲဟောကြံတော့ဘိုင်လုံးဖတ်ပါ
ားလိုက်တာမမိလိုက်တဲ့အတွက် point ဆွဲပါဗျာတောင်းဆက်ဆက်ပါ point ဆွဲပါမှတ်ဒီလောကစီး point ဆွဲပါလားနော်လုံးစစ်လောက်ဗျာခြေတော်ပဲခောက်သွားလားဒိုင်ချင်းကိုလိုက်ခဲ့တဲ့နေရာမှာအတင်းပဲလေးနဲ့နာရီယာဖြစ်တာမြင်တွေ့ရတယ်ဗျာနော်ဟိုကစားသမားတွေကတော့ခိုင်ဖို့အရေးကိုအားကုန်ဖွင့်ဆိုင်ကိုသာပန်းသာဖတ်နေတာတွေ့နေရတယ်ဗျာဆန်ရဝရနေသွားပါဗျာနော်ဟိုပွဲစဉ်ကတော့နိုင်ရရှိမှသာလဲအကြောင်းပြရဘုကောင်မြတ်စိတ်ရဲ့ဒီနေရာရောက်မှာပါဗျာနော်ဒီဘွဲကတော့ရောင်းပြတော့တဲဘွဲနောက်ဆုံးဘွဲဖြစ်တာနဲ့ညီဟုတ်ပါအချစ်ဆုံးရေနော်ဆရာရဲ့စနစ်လာတယ်သူတို့ကအမ point 2ပါကဲကောဒါဒီဘက်ရောက်လာโอเคว่าตัวเวทีอ่ะนะครับยินดีที่ตัวงานนี้อาสิติอ่ะแต่คราวนี้เอาว่าโค้ชอ่ะเลยอัพไปล่ะโอเคโคโลโลว่าอำนาจเลยว่าเสียป้ายโคตรแกป้ายจ้วยป่ะเสียซัดไปป่ะพี่บีอีตะลงเนี่ยพี่บีจ้วยป่ายมาครับพี่เชิญมาครับကျေးပွဲပိုက်ပါလားဟယ်လိုဒီနေ့ထိုးလို့များပြီဟုတ်တယ်ဟုတ်တယ်ပို့တာလိုက်နော်ကျွန်တော်ပို့ဒီပွဲပြီးမှာဟုတ်ကဲ့ပြန်လို့ရပါဟုတ်ရတယ်အကုန်ဝင်ထားရတယ်ဟုတ်ပါလားပါဗျာ point တွေ့ပါလေเนาะចောင်းဆောင်တော့ဒီနေရာထိုးဖို့အတွက်အတရားတော့လမ်းပြောနေပြီเนาะ point တွေ့ပါဗျာចောင်းဆောင်ထိုးမယ့်နေရာတော့အတရားတော့ညွန်ပြပေးလိုက်ပါဗျာဒီကရှိမယ်ဗျာဟိုလိုက်กว่าတော့လုံးလဲဟိုကြတယ်ဟိုဒီတော့မကြတယ်ဒါနည်းလိုက်ဘူးချင်းလည်းကြတယ်လူလည်းပြုတ်ကြတယ်ဟမ်အုံအုံနေနေတာပဲအဲမရောဘာလို့ဒီရောက်တာဖြစ်ပါလဲအမတ်နေနဲ့ပြည်တယ်ကွဲပွိုင်ပါကွဲပွိုင်ပါဒါလေးဆိုင်းဘာလို့လုပ်ပါလဲလို့မေးလိုက်ကျွန်တော်တို့ဘာမှရှိနေပါနဲ့ဒီမှာကတော့ဘယ်လိုလဲကျွန်တော်တို့ဘယ်လိုလဲတော့ဘယ်လိုလဲအဲ့ဒါပေါ်ရကောင်းနေပြန်နော်ဘယ်လိုလဲဘယ်လိုလဲ
ြင်းနေလဲဆိုတော့ဟုတ်တယ်နော်ကတော်ကြီးတန်တားရုံနဲ့ပြီးနိုင်ပါတယ်နော်ဘယ်လိုလဲပါလဲဆောင်းဆရာဘွားထော့ကျန်တွဲပါလဲဆောင်းဆရာစားခဲ့ပါလားဒီရောไปมั้งแกไปครับเป็ดตี่ก็แกโหหากแล้วนี่กันแล้วเนาะแล้วก็แกก็แค่แค่เนี่ยเอาชื่อตามเนี่ยเรียกอ่ะครับยังชื่อลงมาแล้วครับเนาะแกเลยจ้องมาครับชาเลยก็ตีป่ะครับตั้วแต่ซับไปป่ะโอเคไม่ได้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 
哦，阿伯你那边，你这阿伯嘞，来叫你包装不会这样子吧？哎，飞来远，飞来远。